ရေဒါဆိုတာပျက်စက်တန်လိုက်လန်းကိုသုံးပြပြီးရေရှားနေသောလေယာဉ်၊သင်္ဘောစသည့်အရာဝတ္ထုများကိုတိုင်းတာတဲ့အီလက်ထရွန်နစ်ပစ္စည်းတစ်မျိုးဖြစ်ပါတယ်။အရာဝတ္ထုများကိုသာမကမြင်မျက်နှာတွင်ပြီးရေနံ၊သဘာဝတောင်းဝေးစတဲ့တည်ငြိမ်နေသောအရာများ၏အကွာအဝေး၊အမြင့်၊လားယာ၊အလင်းစသည့်တို့ကိုတိုင်းတာနိုင်ပါတယ်။တကယ်ချင်းတော့ဒီဝီဒီယိုမှာအလွန်ရေးပါတဲ့ရေဒါများရဲ့အကြောင်းပြောပြပေးသွားမှာဖြစ်လို့အဆုံးထိလေ့လာကြဖို့တိုက်တွန်းလိုပါတယ်။ရေဒါဆိုတာဟာအမေရိကန်ရေတပ်ဗိုလ်တပ်ကတည်ထွင်ခဲ့တဲ့စကားလုံးဖြစ်ပါတယ်။ရေဒီယိုဒီတက်ရှင်အရင်းချင်းဟူသောဝေါ်ဟာရမှာရေဒါဆိုတဲ့စကားလုံးကိုရရှိခဲ့ခြင်းဖြစ်ပါတယ်။ငွေရင်းအသေးပေရဆိုရင်ရေဒါဆိုတာဟာအကွာအဝေးနဲ့နေရာကိုစုံစမ်းသည့်ရေဒီယိုသဘောပါသောကရိယာတစ်ခုဖြစ်ပါတယ်။ရေဒါသည်စစ်ပွဲအတွင်းသုံးများသောကရိယာဖြစ်ပြီးအမေရိကန်လူမျိုးတပ်က1922ခုနှစ်ကလေးကစတင်တည်ရှိခဲ့ပါတယ်။ရေဒါမှလွတ်တော်ရောင်ကြီးသည်မိုးတိမ်၊နှင်းတူ၊လေမုန်တိုင်းစသည်တို့ကိုဖောက်ထွင်းသွားနိုင်ပါတယ်။ဖောက်ထွင်းသွားပုံမှာတာမန်လေတွေကိုလင်းဖောက်သွားပုံနဲ့အတူတူပဲဖြစ်ပါတယ်။ကျွန်းဆွေ၊ကြောက်ဆောင်၊ဘေးရင်မြန်၊သင်္ဘောစသည့်အရာဝတ္ထုများနဲ့တွေ့တဲ့အခါရောင်ကြီးများဟာမူလထုတ်လို့ရစီကိုပြန်လာလေးရှိပါတယ်။ငွေချင်းတို့နားလည်အောင်ပြောရမယ်ဆိုရင်ရေဒါဟာပဲ့တင်တန်ကိုအခြေပြုထားတဲ့သဘောဖြစ်ပါတယ်။အတန်ဟာတစ်စက္ကန့်ကိုပေပေါင်း1100တွားနိုင်ပါတယ်။တစ်စက္ကန့်ကိုပေပေါင်း1000ကျော်နေသွားနေသောအတန်လိုက်ဟာအစုံတစ်ခုအတားအဆီးနဲ့တွေ့တဲ့အခါနောက်ကိုပြန်လာလေးရှိပါတယ်။ဒီလိုပြန်ဟက်ခြင်းကိုပဲ့တင်ထက်တယ်လို့ခေါ်ပါတယ်။ဗြဟ္မကဘာစစ်တွင်းကရေချောင်းပတ်မှာရေတိမ်နဲ့ကိုတိုင်းတာရ၌ပဲ့တင်တန်ကိုနားထောင်ပြီးတိုင်းတာခဲ့ကြပါတယ်။သိပ္ပံပညာတိုးတက်နေတဲ့ယနေ့ခေတ်မှာခလုတ်တစ်ချက်နေုံနဲ့သမုဒ္ဒရာများရဲ့ရေအိမ်နဲ့ကိုသိရှိနိုင်ပါတယ်။ရေဒါကိုလည်းဒီတဘောတရားအတိုင်းတည်ထွင်ခဲ့ခြင်းဖြစ်ပါတယ်။အစပထမတော့ရေဒါကိုရေချောင်းဘက်မှသာအသုံးပြပြီးလေချောင်းမှလည်းအသုံးပြုလို့ရနိုင်ကြောင်းလူသိနေခဲ့ပါတယ်။ညအခါမှာသွာလာကျဆားလေးရှိတဲ့လင်းတို့များဟာဒီတဘောတရားကိုကောင်းစွာနားလည်ကြပါတယ်။မှောင်ပိုက်သောညအခါများမှာလင်းတို့များသည်သုဆသွားအော်ပြီးသွာလာလေးရှိပါတယ်။ဒီလိုအော်တာဟာအเจ้าမေအော်တာမဟုတ်ပါဘူး။အော်လိုက်တဲ့အတန်ကနေပြန်လာတဲ့ပဲ့တင်တန်ကိုနားထောင်ပြီးဘယ်လားမှာပါရှိတယ်ဆိုတာချက်ချင်းသိကြပါတယ်ဒုတိယကမ္ဘာစစ်စတင်ဖြစ်ပွားတဲ့အခါအင်္ဂလန်ပြည်ဘရင်လေတပ်မတော်ဟာရေဒါကိုစတင်သုံးစွဲခဲ့ပါတယ်ရေဒါအစွန့်ဖြင့်ဂျာမနီနိုင်ငံမှဂျာမန်ဗုံးကျဲလေယာဉ်များထွက်လာတဲ့နေ့တပိုင်နဲ့အင်္ဂလန်ပြည်ကကြိုတင်တည်ရှိနေပြီးတာဖြစ်ပါတယ်ဒါကြောင့်ကာကွယ်ဆရာရှိရာများကိုအချိန်မီကာကွယ်နိုင်ကြပါတယ်ဒုတိယကမ္ဘာစစ်အတွင်းကရေဒါများဟာများစွာသုံးဝင်ခဲ့ပါတယ်အဝေးမှပြန်တက်လာတော့လေယာဉ်ဟာရန်သူလေယာဉ်လားမိမိတို့တပ်ကလေယာဉ်လားဆိုတာလွယ်တကူခွဲခြားနိုင်ခဲ့ပါတယ်ရေဒါဆွမ်းကြောင်မိတ်ဆွေရန်သူခွဲခြားနိုင်ုံသာမကရိုးရိုးတိုက်လေရင်ဖြစ်သလားဘုံကျဲလေရင်ဖြစ်သလားစတဲ့လေရင်မျိုးစားဖို့ပါခွဲခြားနိုင်ခဲ့ပါတယ်အမောင်နဲ့ခီးသွားနေတဲ့တင်းမော်တစီဟာအရှိမဘလူတားစီရှိတယ်လဲဆိုတာသိထားဖို့လိုအပ်ပါတယ်ဒါမှမျက်စိဖြင့်မမြင်နိုင်သောအတားစီများကိုရေဒါဖြင့်ကောင်းစွာသိရှိနိုင်ပါတယ်ဒါကြောင့်ယနေ့ခေတ်မှာလေရင်ပြန်များတင်းမော်များဟာညအခါမှာလဲရေဒါအကူအညီဖြင့်မောင်းနေနိုင်ပြီဖြစ်ပါတယ်ရန်သူဘက်မှပြေးလွတ်လိုက်သောဒုံးကြီးများကိုလည်းရေဒါဖြင့်ကြိုတင်တည်ရှိနိုင်ပါတယ်ဒုံးကြီးများမိမိတို့နေရာကိုလာရောက်မထိမှန်ခင်ကြိုတင်ရှောင်ရှားနိုင်ကြပါတယ်ရေဒါဟာတပ်ထုတူပေါ်ရင်းနဲ့ရင်းနဲ့ရှာပွေးလုပ်ငန်းများမှာလည်းအလုံးရေးပါကြောင်းတကယ်ချင်းတို့ကိုဝင်များရင်နှုတ်ဆက်လိုက်ပါတယ်